မင်္ဂလာပါခင်ဗျာ2016ခုနှစ်ဇွန်လ24ရက်တောက်ကြနေညပိုင်းလွတ်လပ်တဲ့အာရှသံ RF ရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်တော်စု Washington DC မြို့တော်ကနေဒါရိုက်ထုတ်လွှင့်နေပါပြီကျွန်တော်ကနေရင်ကျော်ပါကျွန်တော် RF ရဲ့အစီအစဉ်တွေကိုမြန်မာစံတော်ချိန်ည7:00နာရီခွဲကနေ9:00နာရီထိထုတ်လွှင့်သွားမှာပါဒီကနေ့တင်ပြမယ့်သတင်းတွေထဲမှာတော့ယုံကြည်မှုရှိမှငြိမ်းချမ်းရေးတည်ဆောက်နိုင်မယ့်အကြောင်းထိုင်းတက္ကသိုလ်ကျောင်းသား200ကျော်ကိုဒေါန်ဆန်းစုကြည်ကပြောကြားလိုက်တဲ့သတင်းထိုင်းဝန်ကြီးချုပ်နဲ့မြန်မာအစိုးရနိုင်ငံတော်အကြံပေးပုဂ္ဂိုလ်ဒေါန်ဆန်းစုကြည်တို့ဗန်ကောက်မြို့မှာသတင်းစာရှင်းလင်းပွဲပြုလုပ်တဲ့သတင်းဖားကန်ကြောက်စင်းတွေမှာထပ်ပြီးမြေပြိုတဲ့အတွက်လူနှစ်ဦးပျောက်ဆုံးနေတဲ့သတင်းစတဲ့စိတ်ဝင်စားစရာသတင်းတွေတင်ပြသွားမှာပါ။အဲဒီနောက်မှာတော့ကုလသမဂ္ဂလူ့ခွင့်အထူးကိုယ်စားလှယ်မြကြီးနားမြို့မှာဒေသခံတွေနဲ့တွေ့ဆုံဆွေးနွေးခဲ့တဲ့အကြောင်းတန်အန်ပလောင်ပါတီတွေကလာရှိုးမြို့မှာတွေ့ဆုံပြီး21ရာစုပင်လုံညီလာခံကိုကြိုဆိုလိုက်တဲ့အကြောင်းနေပြည်တော်မှာကြောင်းမြတ်ရနာပြပွဲကျင်းပတဲ့အကြောင်းစတဲ့သတင်းပေးပို့ချက်တွေထုတ်လွှင့်သွားမှာဖြစ်ပါတယ်။နောက်ပိုင်းမှာတော့အပတ်စဉ်တောက်ကြနေတိုင်းထုတ်လွှင့်နေကြမှတ်မှတ်သားသားစကားများအစီအစဉ်နဲ့ချင်းတိုင်းသားဘာသာအစီအစဉ်တွေကိုပရိသတ်တွေရှုစားရမှာပါဒီနေ့အတွက်ထူးခြားတဲ့သတင်းတွေစပြီးတင်ပြပါတော့မယ်ခင်ဗျာငြိမ်းချမ်းရေးမရနိုင်ခင်မှာနိုင်ငံတွေကပဋိပက္ခဖြစ်နေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကြားမှာယုံကြည်မှုရှိဖို့လိုအပ်တယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ကဒီကနေ့ပြောလိုက်ပါတယ်ထိုင်းနိုင်ငံသားရေးဝန်ကြီးဌာနမှာထိုင်းတက္ကသိုလ်အသီးသီးကဖိတ်ကြားထားတဲ့ចောင်းသားចောင်းသူတွေကိုမြန်မာအာဆီယံနဲ့ကမ္ဘာရှေ့ဆက်ရမယ်လမ်းလို့တိုက်ရိုက်အတိပယ်ရတဲ့မြန်မာ ASEAN and the world the way forward ဆိုတဲ့ခေါင်းစဉ်နဲ့ဟောပြောရမှာအခုလို့ထည့်သွင်းပြောကြားလိုက်တာပါ Trust is at the basis of any successful endeavor ပရိပက္ခကိုချစ်ကြည်ရင်းနှီးမြှုပ်ပဲပြောင်းဖို့နဲ့ပရိပက္ခကိုအပြန်အလှန်ယုံကြည်မှုနဲ့အပြန်အလှန်နားလည်မှုရအောင်ပြောင်းဖို့ဖြစ်ပါတယ်မတူကွဲပြားတဲ့အဖွဲ့တွေပုံကိုယ်တွေနိုင်ငံတွေကြားမှာဘလို့အောင်မြင်တဲ့ဂျိုးပန်းချက်အတွက်မဆိုယုံကြည်မှုကအခြေခံဖြစ်တယ်လို့ပြောသွားတာဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ဟာထိုင်းခီးစဉ်ဒုတိယနေ့ဖြစ်တဲ့ဒီကနေ့မှာထိုင်းနိုင်ငံသားရေးဝန်ကြီးဒွန်ပရမတ်ဝီနိုင်းနဲ့မနေ့ပိုင်းကတွေ့ဆုံဆွေးနွေးခဲ့ပြီးညနေပိုင်းမှာတော့ထိုင်းဝန်ကြီးချုပ်ဗိုလ်ချုပ်ကြီးပရာယော့ချန်ဟိုချာနဲ့တွေ့ဆုံပြီးသတင်းစာရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ်။ထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားရွှေပြောင်းအလို့သမားတွေကိုအစိုးရကပြစ်ထားမှာမဟုတ်ဘဲတာဝန်ယူသွားမှာဖြစ်တဲ့အကြောင်းနဲ့သူတို့အားလုံးဟာထိုင်းဥပဒေရဲ့အကာအကွယ်ရရှိမှာဖြစ်တဲ့အကြောင်းကိုဒေါ်ဆန်းစုကြည်ကပြောလိုက်ပါတယ်။ဒီကနေ့ညနေကထိုင်းစုအရုံးမှာကျင်းပတဲ့နိုင်ငံနားလည်မှုစာချုပ်လက်မှတ်ရေးထိုးအပြီးမှာထိုင်းဝန်ကြီးချုပ်ဗိုလ်ချုပ်ကြီးပရာယူနဲ့ပူးတွဲသတင်းစာရှင်းလင်းပွဲမှာဒေါ်ဆန်းစုကြည်ပြောလိုက်တာဖြစ်ပါတယ်မြန်မာနိုင်ငံသားဒုက္ခသည်တွေပြန်လာနိုင်ဖို့အတွက်ကျန်းမာရေးဆောင်ရှားမှုနေရာထိုင်ခင်းပညာရေးနဲ့အလုပ်ကိုင်အခွင့်အလမ်းရှိဖို့အရေးကြီးတဲ့အကြောင်းကိုလည်းဒေါ်ဆန်းစုကြည်ကပြောပါတယ်ထိုင်းဝန်ကြီးချုပ်ကမြန်မာရွှေပြောင်းအလို့သမားတွေကိုထိုင်းနိုင်ငံသားတွေလိုပဲဆက်ဆံရမှာဖြစ်တဲ့အကြောင်းရွှေပြောင်းအလို့သမားတွေအတွက် hotline လို့ခေါ်တဲ့အရေးပေါ်ခေါ်ဆိုနိုင်မဲ့တယ်လီဖုန်းနံပါတ် 169 လေးကိုသတ်မှတ်ပေးထားမှာဖြစ်ပြီးမြန်မာစကားပြောတဲ့ထိုင်းဝန်တွေကိုခံထားမယ်ဆိုတဲ့အကြောင်းလည်းပြောခဲ့ပါတယ်မြန်မာစိုးရကောင်းဆောင်ဖြစ်တဲ့ဒေါ်ဆန်းစုကြည်ထိုင်းနိုင်ငံကိုလာရောက်လက်ပတ်နေတာသိရှိရတဲ့အတွက်သူ့အနေနဲ့ဝမ်းမြောက်မိတဲ့အကြောင်းယာရုကဖယ်ရှားခံထားပြီးအမှုရင်ဆိုင်နေရတဲ့ထိုင်းဝန်ကြီးချုပ်ဟောင်းရင်းလက်ကဒီကနေ့ရေးသားပြောဆိုလိုက်ပါတယ်ဒေါ်ဆန်းစုကြည်နဲ့မစ်ရင်းလန်တို့တွေ့ဆုံခဲ့စဉ်ကရိုက်ကူးခဲ့တဲ့ဓာတ်ပုံနဲ့အတူသူ့ရဲ့ Facebook စာမျက်နှာမှာအခုလိုရေးသားဖော်ပြလိုက်တာဖြစ်ပြီးဒေါ်ဆန်းစုကြည်ဟာမြန်မာနိုင်ငံမှာ54နှစ်အတွင်းပထမဦးဆုံးအရသာအစိုးရကိုဦးဆောင်သူဖြစ်လာခဲ့တဲ့အကြောင်းလည်းထည့်သွင်းရေးသားထားပါတယ်။ဒါ့အပြင်ထိုင်းနိုင်ငံမှာတန်းနဲ့ချီတဲ့မြန်မာအလို့သမားတွေလာရောက်အလုပ်လုပ်ကြနေတာဟာနှစ်နိုင်ငံအကျိုးစီးပွားဖြစ်စေတဲ့အကြောင်းနဲ့အစိုးရအဖွဲ့ကိုသူဦးဆောင်စဉ်ကမြန်မာအလို့သမားတွေမှတ်ပုံတင်ရဖို့လှုပ်ဆောင်ပေးခဲ့မှုတဲ့အကြောင်းကိုလည်းမစ်ရင်းလက်ကရေးသားထားပါတယ်ခင်ဗျာ။ထိုင်းမြန်မာနယ်စပ်ကန်ချနာဘူရီခရိုင်မောင်းမြို့နယ်မှာမင်းညကတရားမဝင်မြန်မာအလို့သမားတွေတင်ဆောင်လာတဲ့ထရက်ကာတစ်စီးကိုထိုင်းနယ်မြေကန်တပ်ကလိုက်လံဖမ်းဆီးရမှာကားနှစ်စီးလမ်းချော်တိမ်ပေါက်တဲ့အတွက်မြန်မာ20ကျော်နဲ့ထိုင်းတပ်သားတို့ဒဏ်ရာရခဲ့တယ်လို့ထိုင်း PBS သတင်းဌာနကထုတ်ပြန်ပါတယ်။တရားမဝင်မြန်မာတွေထဲမှာနှစ်နှစ်အရွယ်ကလေးငယ်တဦးလည်းပါဝင်တယ်လို့သိရပါတယ်။ကားပေါ်မှာပါလာတဲ့အလို့သမားအရေအတွက်အတိအကျမသိရပါပေမဲ့ဒဏ်ရာရသူအလုံးကိုမြို့နယ်ဆေးရုံမှာတင်ထားတယ်လို့ဆိုပါတယ်။တရားမဝင်အလို့သမားတွေကိုတင်ပေါင်းလာတဲ့ကားဒရိုက်ဘာဟာလည်းဒဏ်ရာအပြင်းထန်ရထားပြီးအရင်ကဒီပြစ်မှုမျိုးအကြိမ်ကြိမ်ကျူးလွန်ထားဘူးသူလို့လည်းထိုင်းရဲတွေကပြောပါတယ်ခင်ဗျာကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူ့ခွင့်အထူးကိုယ်စားလှယ်မစ်ယန်ဟီလီဟာဒီကနေ့အချင်းပြည်နယ်ကိုတွားရောက်ခဲ့ပြီးပြည်နယ်အစိုးရအဖွဲ့ဝင်တွေနဲ့တွေ့ဆုံခဲ့ပါတယ် RFA သတင်းတော်ကိုကျော်မျိုးမင်းဆက်ပြီးတင်ပြပါလိမ့်မယ်ခင်ဗျာကချင်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာခက်အောင်နဲ့မြန်မာနိုင်ငံဆိုင်ရာလူ့ခွင့်ရေးအထူးကိုယ်စားလှယ်မစ်ယန်ဟီလီတို့ဟာပြည်내အစိုးရအဖွဲ့ရုံးမှတွေ့ဆုံခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့ဇွန်လ20ရက်နေ့ညပိုင်းကမြစ်ကြီးနားမြို့မှာတပ်မတော်သားနှစ်ဦးနဲ့
Lunge Shia to a Yumin Sankamuma, Bowing Lut, the Songayare, Computer Tecro, Jonah Mauguan Saint, or Yakisan Patabi, Miss Yan Hiliga, Mimian Gerelu, Sobare. Tabi Miss Yan Hiliga, a soya de Possan Rian, a set the Azupilonilla Gangule, a Gaumin John Piosu Relo, Kachibina Wunjijo Tauda Kang, a twist away a Pima, the remediary, Piobare. Mimanang and Lukuy Saint, two Kosleha. Kachibina drink and dine are yet, Chigan Jare Lukuy Kisarigo, Suni Piosu Ram Shibulo, Lisu Dina Yawunji Uadi Yohanga, Piobare. ဒီအခုလူတေမှုကိစ္စနဲ့လူခွင့်ရေးကိစ္စဆွေးနွေးနေရဆိုတာလေဒါတော့တစ်ဖက်ကတော့မန္တဘောသူ့တော်တကယ်ဒီတိုင်းသားများအခွင့်ရေးလူခွင့်ရေးဆိုတဲ့နေရာမှာဆိုလို့ရှိရင်ကျွန်တော်တို့တိုင်းသားရဲ့အဲစာပေရင်ခြင်းမှုအခွင့်ရေးစာဝင်နေရေးပြီးတော့မှတိုင်းသားတမျိုးနဲ့တမျိုးချစ်ကြည်နေရမှာလူခွင့်ရေးဆုံးရှုံးတာဒီတန်းလို့ရရအခွင့်ရေးရရှိတာဒီဒါတွေကိုဟိုစစ်စစ်မှုမရှိတဲ့အခါကျတော့ ဒီတော့လေဟိုအောင်မြင်မှုတော့ရှိမယ်လို့ဒီအကန့်လည်းပဲဆွေးနွေးသွားမယ်ဆိုလို့ရှိရင်တော့အခြေခံကြတဲ့ဟိုအရေးကြီးတဲ့အပိုင်းတွေကတော့ဘာမှဆွေးနွေးမှုမရှိသေးတော့တိတ်ဟိုပါပေါ့ထိအောင်မရှိဘူးလို့ကျွန်တော်ခန့်ယူတယ်ခင်းစဉ်တွင်မစ္စရန်ဟီလီယာမြစ်ကြီးနားအကျဉ်းတောင်ကယ်ဆေးစကန်တချို့နဲ့လူမှုအဖွဲ့အစည်းတွေနဲ့လည်းတွေ့ဆုံခဲ့ပါတယ်မြစ်ကြီးနားမြို့ဇီးလုံရပ်ကွက်
Lila Twishy Jetwin and Patabi, Trinza Shilemwe Pilo Pyocha Melu, Tiyabare, Khmyar? Kujom Yomen Timbiadwaraba. Pogodai Warm Yonet, the other main Yama, Maniga Picket at Patibakaja, Islam Badawane, police, Takune, named along Chesi Kangayar Elo, Dying Sue Apoga Piovare. Islam Badawan Tiawe Sesu Mugane, Juadare Changing Pitana, Gitwagger of Chippi, Kuchema, Jerin and Lunyu, Tinja Chatare Lule, Pogodai Wunjijo, Uwending up Yovare. Dipiago, Internet Facebook Ma, Among the Appian Bong, Yida Murija, Pitana, Gitwa Lare Chow. Digisama, Bowen Pata Durego. Songs and Sissibu, Yetta Pogo, Majara, a John and Piovari. The other main dear, a warm unit, a lankwa, we loan at dread. Did up from Yay Long and Low Song Baby. A change to the Guap Puru and Nitine all. Pinabi Long and Rigo, Ocho Yay Lumui Purine, Bubon Low Song Domelo Le Piovari, come here. Young Rai Sanyo Munega, Mula Democracy, Pajo, Lodog, Gozale, Upobo, we and Nango. Digging in Manet, Nanai Jolaga, Powder and Kayabi, a third corner sejo or yea, and she and Mulami do, Dartu Kayanet Dredjaw. ຍັງໂຊຍຸງຈີມາຄວັດໄສກູດຂາຍຸນຍາບາເດດິງກະເນມະເນນະນາຍ 45 ကချင်းပြည်နယ်ဖားကံမြို့နယ်စိတ်မှုကြေးရွာအုပ်စုနတ်မော်ရွာကရတနာဆန်းရွှင်ကြောက်စိမ့်လောက်ကွက်မှာဒီကနေ့နေ့လယ်2နာရီလောက်ကကြောက်ကြောကဘာပြူကြတဲ့အတွက်ကြောက်တူးနေတဲ့သူ9ဦးတန်ရရပြီးနှစ်ဦးပျောက်ဆုံးနေတယ်လို့သိရပါတယ်။တန်ရရသူတွေကိုရဲတပ်ဖွဲ့အုပ်ချုပ်ရေးအဖွဲ့နဲ့တမရအပါဝင်လူမျိုးကြီးအဖွဲ့တွေကကူညီကယ်ဆယ်ပြီးဖားကံစေယုံကိုပို့ဆောင်ပေးခဲ့တယ်လို့စိတ်မှုက
RFA ရုံးမြင့်တန်းကြားအစီအစဉ်လေးကြည့်ရှုနေရတာပါအခုဆက်ပြီးမြန်မာအိန္ဒိယအာရှနိုင်ငံတွေကစိတ်ဝင်စားစရာသတင်းတချို့တင်ပြသွားပါမယ်ဖိလစ်ပိုင်နိုင်ငံတောင်ပိုင်းပင်လယ်ပြင်မှာအင်ဒိုနီးရှားသင်္ဘောသား9ဦးကိုအစ္စလာမစ်စစ်သွေးကြအဖွဲ့တစ်ဖွဲ့ကပြန်ပြီးဆွဲသွားတယ်လို့အင်ဒိုနီးရှားအစိုးရကဒီကနေ့ပြောပါတယ်ဒီသင်္ဘောသားတွေဟာပြီးခဲ့တဲ့တနင်္လာနေ့ကဆူလွန်ကျွန်းမှာဆွဲသင်္ဘောနဲ့ကြောင်မီးသွေးတင်နေချိန်မှာပြန်ပြီးဆွဲခံရတာပါဒါဟာဖိလစ်ပိုင်အခြေစိုက်အဘူဆာယစ်အစ္စလာမစ်စစ်သွေးကြတွေရဲ့လက်ချက်ဖြစ်တဲ့အကြောင်းဒီသင်္ဘောသားတွေကိုပြန်ပေးငွေပေးပြီးရွေးလို့ရမရအတိမပြုတ်နိုင်သေးတဲ့အကြောင်းအင်ဒိုနီးရှားနိုင်ငံသားရဲ့ဝန်ကြီးကပြောပါဗျ။အဲဒီဖိလစ်ပိုင်နိုင်ငံတောင်ပိုင်းမှာပဲလွန်ခဲ့တဲ့6လလောက်ကအဘူဆာယစ်စစ်သွေးကြတွေပြန်ပြီးဆွဲသွားတဲ့၄ဦးတည်းကဖိလစ်ပိုင်အမျိုးသမီးတဦးဒီကနေ့လွတ်မြောက်လာပြီလို့ဖိလစ်ပိုင်ရဲတပ်ဖွဲ့ကပြောပါဗျ။သူနဲ့အတူပြန်ပြီးဆွဲခံရတဲ့ကနေဒါနိုင်ငံသား2ဦးကိုတော့ပြန်ပေးငွေပေးဖို့သတ်မှတ်ထားတဲ့အချိန်ကျော်လွန်သွားတဲ့အတွက်စစ်သွေးကြတွေကခေါင်းဖြတ်တတ်လိုက်တယ်လို့သိရပါဗျ။ပြန်ပေးဆွဲခဲ့တဲ့၄ဦးတည်းကကြံခဲ့တဲ့နော်ဝေနိုင်ငံသား2ဦးနဲ့ပတ်သက်လို့သတင်းအတိအကျမရသေးပါဘူး။ဖိလစ်ပိုင်တောင်ပိုင်းကတောတောင်ထူထပ်တဲ့ကျွန်းစုတွေမှာခိုအောင်းနေကြတဲ့အဘူဆာယစ်စစ်သွေးကြတွေဟာခီးတဲ့တွေကိုပြန်ပြီးဆွဲပြီးဒေါ်လာတန်းနဲ့ချီရရှိနေတယ်လို့သတင်းမှာဖော်ပြထားပါဗျ။ထိုင်ဝမ်အစိုးရကအပြင်းထန်ကန့်ကွက်နေတဲ့ကြားကပဲ
Cambodia Suaga, Pinin and Peter, Taiwan and Nasanga on it. The young and that Saliago. The young and go sell like the lay in it. The Pimajigo, taking it post on a party. Cambodia Nangama, Chisabi, the young and ego. Telephone at the same with Jay Lane and Hune, Tilurigo, Cambodia, Anamanica, Panzitaraba. Cambodia Suan in it, the young and their Mugo, Lacambi, Sawyer Keralo, the young and Jay Tanaga Pio Bare. Taiwan Suan and Luque and Lushadu regard all. Tiu soya, yeni mionamu kuni rune, Cambodiago, Oza, Lamu Tarelo, Webanijabare, come here. Tainangama, he there, Mildmita Ugo. No nayo, Gotilea was so gagged, taxi, and Najim on the Mao. Tain Golampus on Itana, Kamago and Chola Pilapi, then we bang out on Bissambo, make Champa like Pare. Ari and Najimoa, Ninian Yanazagari Piobi, Gotilea so gagged, so we he there, Mildmiga, Tapon Tadirigo, and then Lumuy coin a Saminama, Tingeraba. Golan Boson in Tanane, yet a poor one sees it at Camaro. Garnau come a tiny that he there, Mildamigo. Lay my say, I saw I get a ten shot at Dre, a cool of bid and charmer like Alu Diabara. Come here. RFA Yomina season in Jishun Yaraba, Kuruka, the name people jetties that I told in the Barome. Nasati Azu Pelo Nilagama swimming at Chatina Padabi, the Amplon Party Way, Lotokos Larinet, the Yapa Poziriga, Lashum Yuma, Dignate Twisson Suniga Javare, RFA the Renal Kukanda Sabi Timbavali Macamia. Nasati Pelo Nilagan to a Jupian Center and Inet, the Amplon Muta Party Council, Lotokos Larry. ตางจองตานะลุงเนี่ยอภเณตางอมยุติมีอภเณก็ลาชุมยุมมาเนยจาตุ้ยส่งสุนิเคจาราဖြစ်ပါတယ်ကျွန်တော်မြန်မာချက်တွေအာထားနိုင်ဖို့အတွက်ဆိုတော့ကျွန်တော်မင်းနဲ့အာဒီတအားအဲ့ဒီနေရာမှာကျွန်တော်အတန်တစ်ခုထွက်တာနဲ့တအားတစ်ခုလုံးရဲ့အာဒီအတွက်ဒီညီလာခံမှာထွက်တဲ့ဟိုကိုစားပြုအတန်ဟိုအတန်ဟိုတအားမျိုးကိုစားပြုတဲ့အတန်မျိုးဆိုတဲ့ပုံစံမျိုးပေါ့เนาะအာအားလုံးပေါင်းချုံနေတဲ့ဟိုအတန်န
ကျွန်တော်တို့ဆွေးနွေးချက်ထဲမှာကတော့ဒီကျွန်တော်တို့ဘုံလုံးဆောင်ကော်မတီတွေကဘာပြောလဲဆိုတော့ဆွေးနွေးဆုံးဖြတ်ချက်ကတော့အဓိကပြောမှာဆိုကျွန်တော်တို့ပါတီကိစ္စတွေဖြစ်တဲ့ဟိုဆုံးဖြတ်ချက်ကတော့ကျွန်တော်တို့ငါးချက်ရှိပါတယ်အဲမှတ်တမ်းတင်တဲ့ဥစ္စာလေးကျွန်တော်၄ချက်ရှိပါတယ် ဆိုတော့အဲဒီဥစ္စာတွေတော့အကုန်လုံးတော့တချို့တွေကိုကျွန်တော်မပြောတော့ပါစတိတ်မန့်ထဲမှာပြောလိုက်မယ်ဆိုရင်အဲ့ဒါတွေအကုန်လုံးပါသွားမယ်လို့ထင်ပါတယ်အဓိကတော့ကျွန်တော်ဟိုက်လိုက်လုပ်ဖြစ်ကတော့နော်၂၁ရာစုပင်လုံညီလာခံပြည်ထောင်စုငြိမ်းချမ်းညီလာခံဖြစ်လာမယ်ဆိုရင်ကျွန်တော်တို့ပါတီအနေနဲ့အစင်းနှစ်ပြောင်းလို့လောက်ရမလဲဆိုတဲ့ဟာလေးတွေကျွန်တော်ပြောပါတယ်အဲ့ဒီမှာကျွန်တော်တို့နီ
Niagama, and see two tar at where you name, two tar at where you along Bawanae, Taitunjao, Shaminet, twin people wanted a pre-carriage, Didakan, Sipita, Kandiara at Dre, type where you change at Tambibu, Tongsu Jao, Diana Lanakainija, Pipwane, type where you go, Jawan Savanji, Nine Bilu Jaune, the Amplam, Muda Party, Net, Muara Nid, Penangae Party, Nemesu, Pubong Sanga, Tama, Pichang, Pashivare. တန်ပလောင်မျိုးသားပါတီဟာယူကောက်ပွဲအတွင်းမှာလွတ်တော်ကိုယ်စားလှယ်9နှစ်အတွက်အနိုင်ရခဲ့တာလည်းဖြစ်ပါတယ်ခင်ဗျာတန်ပလောင်နိုင်ငံရေးပါတီတွေနဲ့ရပ်ဖက်ဖွဲ့စည်းတွေတွဲဆုံဆွေးနွေးခဲ့တဲ့အကြောင်းကျွန်တော်RF သတင်းတောက်ကိုကန့်တာတင်ပြသွားတာပါခရယာပြည်နယ်စီမံကိန်းနဲ့ဘဏ္ဍာရေးဝန်ကြီးနဲ့ရပ်ဖက်အဖွဲ့စည်း27ဖွဲ့ကကိုယ်စားလှယ်တွေပြည်နယ်အစိုးရရုံးခန်းမှာဒီကနေ့တွဲဆုံခဲ့ပါတယ်ဒီအကြောင်းကိုတော့ကျွန်တော်RF ပြည်내အတွင်းကရပ်ဖက်အဖွဲ့စည်းတွေအနေနဲ့ဒေတာအတွင်းဆောင်ရွက်နေတဲ့ဖွံ့ဖြိုးရေးအခြေအနေပြည်내အစိုးရနဲ့ပူးပေါင်းဆောင်ရွက်နိုင်မဲ့အခြေအနေတွေကိုဆွေးနွေးကြကြတာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဖြစ်စေချင်တာ first ဒီမှာပြောရင်ကြားပါလိမ့်မယ်ကျွန်တော်အကြံပေးစာတော်တော့အကြံပြုချင်တာတော့ကျွန်တော်ရုံးငန်းကိုစာလေးနဲ့တင့်တင့်တဲ့အချိန်လေးမှာကျွန်တော်အကြံပြုစီချင်ပါ
ကရယာပြည်နယ်အတွင်းရေရှားပတ်မှုပြဿနာစိုက်ပျိုးရေးနည်းပညာလိုအပ်မှုပညာရေးဆိုင်ရာလိုအပ်ချက်နဲ့မိုင်းအသိပညာပေးရေးစတာတွေကိုပြည်နယ်အစိုးရနဲ့ချိတ်ဆက်ဆောင်ရွက်နိုင်ဖို့ဆွေးနွေးခဲ့ကြပါတယ်အဓိကကျွန်တော်တို့လှုပ်ဆောင်နိုင်တဲ့အရာတွေကိုကျွန်တော်တို့ရဲ့အစိုးရထမ်းဆိုင်ရာနဲ့တွဲပြီးတွေ့မယ်အစိုးရထမ်းဆိုင်ရာနဲ့ကျွန်တော်တို့ကိုပြည်နယ်နဲ့ပိုင်းနယ်လိုပူး
ံဖို့အရက်ဖက်အဖွဲ့အစည်းတွေဘက်ကတောင်းဆိုခဲ့ပါတယ်။ဒီနေ့ဆွေးနွေးပွဲကိုကြားပြည်နယ်စီမံကိန်းနဲ့ဗန္နာရေးဝန်ကြီးဌာနဝန်ကြီးဦးမမော်ဦးဆောင်တဲ့ပြည်နယ်အစိုးရအဖွဲ့ UNDP ကရင်နီအရက်ဖက်အဖွဲ့အစည်းများဆိုင်ရာကွင်းရက်ကရင်နီပြည်လူငယ်များတမကအရှင်အိတ်စတဲ့အဖွဲ့အစည်း28ဘွဲ့ကကိုယ်စားလှယ်တွေတက်ရောက်ခဲ့ပါတယ်ရှင်။RFA ရုံးမြင့်တန်းကြားအစီအစဉ်တွေကြည့်ရှုနေရတာပါအခုတင်ဆက်မှာကတော့အပတ်စဉ်တောက်ကြနေတိုင်း RFA Radio နဲ့ရုံးမြင့်တန်းကြားကနေထုတ်လွှင့်နေတဲ့မှတ်မှတ်သားသားစကားများအစီအစဉ်ဖြစ်ပါတယ်မြန်မာနိုင်ငံရေးလောကတွေကလူပုဂ္ဂိုလ်တွေရဲ့စိတ်ဝင်စားစရာပြောကြားချက်တချို့ကိုစူးစီးပြီး RFA အဖွဲ့သားကိုကျော်မင်းထွန်းတင်ပြထားတာပါခင်ဗျာမင်္ဂလာပါခင်ဗျာဓမ္မစရီမင်းခေါလောင်ကိုရှေကုံရင်မြန်မာလှူပြီးနှစ်ပေါင်း100ကြာ1608ခုနှစ်ဟန်တာဝရီမင်းနေအာနာညှိုးတဲ့ချိန်ရခိုင်ပင်ရဲ့ကြေးစားတတ်တာပေါ်တူဂီလူမျိုးဖီလစ်ဒီဘရီโดလို့ခေါ်တဲ့တန်လျင်မျိုးသားငစင်ကာဟာရှေကုံကုန်းတော်ဘောကကြေးခေါလောင်ကြီးကိုအမြောက်သွန်းဖို့အတွက်ရှေကုံကနေပဇွန်တောင်ချောင်းရေလက်ကြားမှာဖောင်တင်ပြီးတော့တန်လျင်တဲဖို့လုပ်ပါတယ်ဒါပေမဲ့ပဲခူးမြစ်ရန်ကုန်မြစ်နဲ့ငမိုးရိပ်ချောင်းဆုံရအရက်မှာဖောင်ပြက်ပြီးရေထဲကျသွားခဲ့ပါတယ်ဒီဖြစ်ဖြစ်ဟာနှစ်ပေါင်း400ခန့်ရှိသွားပြီဖြစ်ပါတယ်အခုဦးဆန်လင်းကဒီခေါင်းလောင်းကိုပြန်ဆယ်ဖို့ငကားတွေစီမှာထပ်ပြီးတော့တောင်းခံထားပါတယ်လို့ဇွန်လ22ရက်နေ့ကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်ဝိဇာနီးနဲ့ရှာမှာဖြစ်တဲ့အတွက်ဦးဖြိုးမင်းသိန်းဦးဆောင်တဲ့ရန်ကုန်တိုင်းအစိုးရကိုလည်းတက်တက်လွတ်စားကြဖို့သူကပန်ကြားထားပါတယ်နိုင်ငံတော်အနေနဲ့တကယ်ဟိုစိတ်စေတနာအမှန်နဲ့လုပ်ရင်လို့ရှိရင်လုပ်ခေါင်းလောင်းဆန်နေတဲ့အချိန်မှာအမှန်ပြောပြမယ်ဆိုရင်ကိုကြီးရုပ်ဖွဲ့တဖွဲ့လုံးအောင်ကိုလုံးတက်တက်လောက်စားရမယ်မစားဘဲနေလို့ရတယ်မဖြစ်လာမယ်လေသူကသူရှင်းနာဇမန်ဆိုင်မဟုတ်ဘူးဒီပစ္စည်းတွေဘာပစ္စည်းလဲဖယားကိုလှူထားတဲ့ပစ္စည်းဒါကတော့ဓမ္မစရီခေါင်းလောင်းရှာဖွေသူဦးဆန်လင်းပြောကြားသွားတဲ့စကားတွေဖြစ်ပါတယ်အစိုးရတွေတက်လာပြီးသတင်းမီဒီယာတွေမှာအများစုတွေ့လာရတဲ့အချက်ကတော့ရက်တရာစီမံကိန်းတွေအကြောင်းဖြစ်ပါတယ်ဒီနယ်တိုင်းပြည်တော်စုအစိုးရအသီးသီးကရက်တရာစီမံကိန်းတွေထုတ်ပြန်ကြေညာခဲ့ပြီးစာနယ်ဇင်းကာတွန်းတွေမှာလည်းရက်တရာစီမံကိန်းတွေလောင်ပြောင်သေော်တာတွေလည်းပေါ်ထွက်လာပါတယ်။ဒါဟာအစိုးရအသင်းလက်ထက်မှာအဓိကအပြောင်းအလဲတစ်ခုဖြစ်ပါတယ်။ဒီအချက်ကိုဒီတစ်ပတ်ထဲမှာလူသိထင်ရှားသတိထားမိသူကတော့ကြံ့ခိုင်ဖွံ့ဖြိုးရေးပါတီဒီမိုကရာဦးထေဦးဖြစ်ပါတယ်။ဇွန်လ20ရက်နေ့ကဟင်္ဒရာခေအိုင်စေယုံကြီးမှာကြံ့ခိုင်ဖွံ့ဖြိုးရေးပါတီရဲ့ပရဟိတလုပ်ငန်းတွေအဖြစ်အာကောင်ခွဲနှခမ်းခွဲလူနာတွေကိုအခမဲ့ကုသပေးတဲ့ပွဲမှာသတင်းတောက်တွေကိုဦးထေဦးကအခုလိုမှတ်ချက်ပြောကြားခဲ့ပါတယ်။ရက်တရာစီမံချက်ဆိုတာကျွန်တော်တို့ delay မှာတော့မရှိဘူးကျွန်တော်သိတော့ကတော့ကျွန်တော်တို့ delay မှာမရှိဘူးအမေရိကန်မှာတော့ရှိတယ်လို့ကျွန်တော်ကြားဦးတယ်ကြားတယ်ပေါ့နော်အဲ့တော့ရက်တရာအတွင်းမှာတော့ကျွန်တော်ထင်ပါတယ်ဒါသူတို့လည်းအစွမ်းကုန်ပေါ့နော်ဒီဥစ္စာနဲ့ပတ်သက်လို့တိုင်းပြည်တိုးတက်အောင်အတွက်ကိုသူတို့လုပ်ကြမှာပေါ့ကြိုးစားကြပါနော်စံခိုင်ဖွံ့ဖြိုးရေးပါတီကဦးထေဦးပြောတာဖြစ်ပါတယ်ပြည်နယ်နဲ့တိုင်းဒေသကြီးဝန်ကြီးချုပ်တွေဝန်ကြီးတွေစတဲ့တာဝန်ရှိပုဂ္ဂိုလ်တွေအနေနဲ့ဥပဒေပါအခွင့်အရေးရပေးအပ်ထားတဲ့အဆောင်အယောင်တွေကိုညွှန်ကြားထားတဲ့အတိုင်းလိုတာလေးပဲသုံးစေခြင်းတဲ့အကြောင်းဒီလိုခြေတာမယ်ဆိုရင်တလကိုမူလာတန်းကြောင်တစ်ကြောင်ကောင်းကောင်းဆောက်လုပ်ပေးနိုင်ကြောင်းဒီသူတို့ဥက္ကရာဥပမြင့်ရံပြောလိုက်ပါတယ်ပသိန်အေယာရှိဝါခမ်းမာမှာဒေသခံတာဝန်ရှိသူတွေနဲ့တွေ့ဆုံရမှာဥပမြင့်ကအခုလိုပြောကြားလိုက်တာဖြစ်ပါတယ်အဆောင်တို့ရှိပါတယ်ဒီလိုဒီကြီးလေးဟာဒီလိုပုံရလေးဒီလိုပုံရလေးပြီးဥပမြင့်တို့စီစီတို့ဆောက်လို့ရှိအဆောင်ရှိလို့ရှိရင်အဲ့ဒီအဆောင်ရောင်တွေကကျွန်တော်တို့ညွှန်ကြားရတဲ့အတိုင်းလူတာလေးပဲအဆောင်အောင်ပုံလေးလူရာမုံပဲနဲ့လူရာနဲ့ပုံပြီးတော့ကုလေရပေးရတဲ့အဆောင်အောင်ရှိတဲ့ငါးပုံပုံရည်ယူမယ်ဆိုရင်ကျွန်တော်ကလည်းမိလာပြီတလားလူနဲ့တော့ပေါ့တော့အဆောင်ရတယ်တိုင်းမှာရောက်ရှိအလုပ်လုပ်နေတဲ့မြန်မာလူသမားတွေအနေနဲ့ဧည့်သည်ဆိုတာဟာအင်ရှင်နဲ့အဆင်ပြေအောင်နေထိုင်ရမယ်လို့တိုင်းနိုင်ငံမဟာချိန်ဒေသကိုရောက်ရှိလာတဲ့ဒေါအောင်ဆန်းစုကြည်ကပြောလိုက်ပါတယ်ဇွန်လ23ရက်နေ့ကအလုပ်သမားတွေနဲ့တွေ့ဆုံရမှာတော်ဆန်းစုကြည်ကအခုလိုပြောရတာဖြစ်ပါတယ်
အဆင်ပြေအောင်လို့ဆိုတာဟာအလူသမားတွေနဲ့အတွက်မဟုတ်ဘူးမော်ဒီမှာအလူလူနဲ့ကျမတို့နိုင်ငံစဉ်နိုင်ငံသားတွေအတွက်ပါမဟုတ်ဘူးနှစ်နိုင်ငံလုံးအတွက်အဆင်ပြေရမယ်ဘာဖြစ်လို့ဆိုဘလူပဲပြောပြောကျမတို့ရဲ့ပြည်သူတွေရဲ့ဒီမှာဧည့်သည်တွေပဲဧည့်သည်ဆိုတာအရှင်နဲ့အဆင်ပြေရမယ်ဒါမှအလူအတွက်ဟိုအကျိုးလည်းရှိမယ်အလူဟာရရှိမှာအေးစေးစေးချမ်းသာသာသာနဲ့နေသွားနိုင်မှာဖြစ်တယ်ဒါတော့ဒေါအောင်ဆန်းစုကြည်ပြောကြတော့တာပါအခုတစ်ပတ်မမသားသားစကားများဆီစဉ်ရလောက်ပါခင်ဗျာကျေးဇူးကြတဲ့ပြည်သူအားလုံးကိုအထူးကျေးဇူးတင်ပါတယ်မမသားသားစကားများအစီအစဉ်ထုတ်လွှင့်ခဲ့တာပါပြီးခဲ့တဲ့အဆိုအလက်ထက်မှာအလုပ်ရှင်တဲ့အလုပ်သမားတွေကြားအခြေခံလုခလစာပြဿနာဟာအကြီးအမားဆုံးပြဿနာဖြစ်ခဲ့ပါတယ်အထက်ချုပ်အလုပ်သမား3သိန်းကျော်ရှိတဲ့ရန်ကုန်တိုင်းတဲကအထက်ချုပ်အလုပ်သမားတဦးအနေနဲ့ရတဲ့လစာငွေနဲ့ဘလို့လောက်ငောက်ရက်တည်နေလဲဆိုတာကိုကျွန်တော် RFA သတင်းတောက်ကိုတီယာထွန်းတင်ပြထားပါတယ်ခင်ဗျာနာငေးမုံတိုင်းနဲ့ညောင်းပေါ့နော်ဒီရန်ကုန်ရောက်လာရပေါ့မောင်နှမရတဲ့ဒီမှာကျော်ဒီကိုရောက်လာတယ်ပညာရှင်ကခုနှစ်တန်းအသက်က19နှစ်မက်ကင်စနာဟာအထည်ချုပ်စက်ရုံအမျိုးမျိုးမှာအသက်15နှစ်အရွယ်ကလေးကလုပ်ကင်ခဲ့တာဖြစ်ပါတယ်သူများအလုပ်သမားတွေလိုအဆောင်မမနေဘဲမောင်နှမ3ယောက်စလုံးစူပေါင်းငှားနေကြတာဖြစ်ပါတယ်3ယောက်ငှားနေတဲ့အခန်းကတစ်လကို6000ဝယ်ပေးရပါတယ်အများဆုံးလူ4ယောက်သာနေခွင့်ရှိပါတယ်ကျမကြီးမကောင်းနဲ့ဖခင်ကိုလည်းရန်ကုန်မှာခေါ်ထားပြီးစေကုသပေးနေရတာဖြစ်ပါတယ်။အိမ်သားကတော့6000တပတ်ကိုတနင်္ဂနွေပေးရဆိုရင်တော်တော်ကုန်တယ်1000ဝန်း2000လောက်ကုန်တယ်။အဲ့ချူးချူးချင်းချင်းသုံးတာအဲ့လိုမျိုးအဲ့လောက်ကုန်တယ်။ပတ်စံတင်ထားတာပေါ့နော်။ဒါဟိုမလောက်တဲ့ခါမျိုးじゃဘေးရရှိရတာပေါ့အလုပ်ထဲရရှိရမျိုးလည်းရှိရဘေးရရှိရလည်းရှိရ1000ချင်း2000အတိုးပေးရတယ်1200 3000ချင်း2000ပေးရတယ်20တိုင်းလိုပဲအဲ့ဒါလိုင်းလိုလိုပေးရတာဒါလိုင်းလိုလိုပဲရှိရပါတယ်တလားပုံမှန်မဟုတ်ပေမဲ့အချိန်ဖို့ကြီးနေပါဆိုရင်2သိန်းနီးပါးလောက်ရတယ်လားတွေလည်းရှိပါတယ်မောင်မား3000စလုံးပေါင်းလိုက်ရင်တော့တလားကို4သိန်းကျော်လောက်ဝင်ငွေရှိကြပါတယ်အခြေခံစားတော့ကုန်1500ဟာတဖြည်းဖြည်းမြင့်တက်လာနေတဲ့အတွက်မက်ကင်စန်နာတို့လိုအထည်ချုပ်အလုပ်သမားတွေအတွက်ပိုထိခတ်ရပါတယ်ဒါသာပြောင်းလဲသွားတယ်3600ငကိုတော့ဆိုသိန်း2000လောက်ပေးရတယ်ဒါသာမပြောင်းတော့အခုဆိုရင်6000 5000 6000လောက်တက်သွားတယ်အဲ့ဆိုပြောင်းလဲသွားပေါ့တက်သွားတယ်လို့ပဲဈေးနှုန်းနေရာလည်းတက်သွားတယ်အကုန်လုံးတက်တယ်လေဘဲဥတလုံး170 200ရှိတယ်ကစုံရတစည်းငကိုတော့100အခု300ရှိတယ်အာလူဈေးကြီးရလေချိုမုံစနေမုံအကုန်လုံးဈေးကြီးညာစီးငကိုတော့1800ပဲရှိတယ်အခု1000ရှိတယ်လေစားကြရစည်းကြီးညာအဲ့ကြောင့်မလို့ပတ်စံများတာပဲရှိရလုံးဝမဆူမိဘူးမောင်နှမ3ယောက်ကိုတနေ့ကို5000လောက်တော့ကုန်တယ်နော်5000လောက်တော့ကုန်တယ်ပုံစိမ်းနှုံးနေရလဲတက်တယ်ငကိုတော့3000လောက်ပဲကုန်တယ်ချိုးချိုးချင်ချင်စားရပေါ့နော်မောင်နှမတွေလောက်အောင်သုံးရပေါ့5000နဲ့2008နာဂိမုံတိုင်းတက်ခဲ့ချိန်မှာတော့မက်ကင်စန္ဒဟာလက်ပုတာမြို့နယ်တဲကကျေးရွာတစ်ခုမှာနေထိုင်သူဖြစ်ပြီးမုံတိုင်းထဲမှာမိခင်နဲ့မောင်လေးနှစ်ယောက်ပျောက်ဆုံးသွားခဲ့ရပါတယ်တနေ့ကြာရင်ငွေစုနိုင်ပြီးကုံစုံဆိုင်ကလေးတစ်ခုဖွင့်မယ်လို့စိတ်ကူးအိမ်မက်မှတ်ခဲ့ပေမယ့်အခုအသက်19နှစ်အရွယ်အထိတော့ငွေစုဆောင်မိတာမရှိသေးပါဘူးရန်ကုန်တိုင်းတဲကအထည်ချုပ်အလုပ်သမားတွေရဲ့ဘဝရည်ရည်အကြောင်းနဲ့ပတ်သက်ပြီးကျွန်တော် RFA သတင်းတော့ကိုတီယာထွန်းတင်ပြသွားတာပါ53ချိန်မြောက်မြမကြောင်းမြရနာပြပွဲကိုနေပြီးတော့ဇဘူသတိမြို့နယ်ကမနိရနာကြောင်းမြပြတိုင်းမှာဒီကနေ့ဖွင့်လှစ်ရမှာတော့ဒုတိယသမ္မတဦးဟန်နရီဗန်တီယူတက်ရောက်ခဲ့ပါတယ် RFA သတင်းတော့ကိုဝင်းကိုကိုလက်တင်ပြပါလိမ့်မယ်ခင်ဗျာဒီကနေ့စတင်ကျင်းပတဲ့53ချိန်မြောက်မြမအကြောင်းမြင်ရတာပြောင်းဝဲကိုဇူလိုင်လ6ရက်အထိကျင်းပသွားမှာဖြစ်ပြီးဒုတိယသမ္မတဦးဟင်နရီဗန်တီယူလည်းတက်ရောက်ခဲ့ပါတယ်။ကျောင်းမြင်ရတနာပြောင်းဝဲမှာယူရိုငွေ1000ကနန်းကနေယူရိုငွေ3000ကနန်းထိတက်မိုးရှိတဲ့ကျောက်စိမ့်တင်တာအတွဲပေါင်း9800ကျော်၊ကျောက်စိမ့်ဈေးပြိုင်အတွဲပေါင်း160ကျော်၊ပလဲတင်တာအတွဲပေါင်း330ကျော်၊ပလဲဈေးပြိုင်အတွဲပေါင်း160နီးပါးတင်ပြရောင်းချသွားမှာဖြစ်ပါတယ်။ကျောင်းကိုအရင်တောင်းညီတို့အတွေ့တွေ9000 10000တင်ခဲ့ရတယ်အခုဆိုရင် 6000 ပဲတင်တယ်ကျန်တာအချောတွေတွေဒါညီတို့အောက်မှာဆင်းကြည့်မယ်ဆိုရင်ဆိုင်ဒီမှာအချောတွေတွေပူပြီးများစားတော့တာနော်အချောတွေတွေပဲအဓိကရောင်းပြီးတော့တပြေနောက်ပိုင်းကျရင်အရင်ဝင်ရှော့အချောကိုတပြေမြင့်ပြီးအဲ့လိုတွေ့လို့နိုင်ငံသားတွေစိတ်ဝင်စားမှုလည်းဒီပွဲမှာကြည့်မယ်ကြည့်ပြီးရင်တရားတွေဘယ်လိုချောတယ်မျိုးသူကြိုက်တယ်ပေါ့နှစ်သိမ့်စားပြီးဒါပဲကိုတပြေပြီးကုံတွေတွေကပြောင်းသွားမှာနော်ဈေးကွက်စီးပွားရေးအရာပဲဒါပြောင်းသွားကြတယ်
အရင်ကကြောင်းမြတ်ပြပွဲလေလံဆွဲတဲ့နိုင်ငံသားတွေဟာယူရို1000သဘောငွေတင်ရပေမဲ့အခုသဘောယူရိုငွေ5000တင်ဖို့တက်မှတ်လိုက်ပါတယ်ဒီတော့ဆိုရင်တို့ကယူရို1000တော့ပဲရှိတယ်။အဲ့တကြာလူတွေအများကြီးလာတယ်။နိုင်ငံသားအများကြီးလာတယ်။သို့တော်လည်းပဲတကယ်ဝယ်တဲ့အခါမှာဈေးတွေလည်းအပြိုင်ဆိုင်ပြေးကြတယ်။တကယ်ကြတန်ဖိုးမချေကြဘူး။လူတွေကအခုယူရို5000ပြီးတော့တကယ်ဝယ်မဲ့လူတွေအဆင့်မှန်နေပဲလာတယ်။ဒီတစ်ခေါက်ကြောင်းမြတ်ပြပွဲဟာကြောက်ကောင်းနေများတဲ့အတွက်အယောင်းတွက်မယ်လို့မန္တလေးကကြောင်းမြတ်ကုန်းတဲ့ဦးမျိုးခိုင်ကပြောပါတယ်။ရောင်းကတော့ကောင်းပါပါ။ရောင်းကကောင်းပါဆိုကြောက်ကောင်းနေလည်းရှိတယ်။ကြောက်ကောင်းနေလည်းများတယ်။ရောင်းကကောင်းပဲ။အဲ့တော့ခုနပြောလို့ခါတိုင်းလို့တော့ဘလို့မရှိဘူး။အရောင်းကတကယ်ကောင်းမှသူ့အနေနဲ့ပြီးတော့မစိုးဘူးကွနော်။တကယ်တမ်းဘလို့ပြောလို့ကျွန်တော်ဒီပြဝဲအားကိုးတာပဲ။ပြဝဲအားကိုးပြီးမှလာရတာလေ။အဲ့ဒီဘောပဲ။ပြဝဲကိုတရုတ်နိုင်ငံကကျောင်းမြတ်ကုမ္ပဏီ800ကကုန်တယ် 1800 ကျော်အပါအဝင်ပြည်ရင်းပြပကုန်တယ်ပေါင်း 3400 နီးပါးတက်ရောက်ဖို့စည်ရင်ပေးသွင်းထားပါတယ်ခင်ဗျာ။RFA ရုံးမြင့်တန်းကြားအစီအစဉ်တွေကြည့်ရှုနေရတာပါအခုဆက်ပြီးချင်းတိုင်းသားဘာသာအစီအစဉ်ထုတ်လွှင့်ပါတော့မယ်2015-2016ပညာသင်နှစ်အတွက်တက္ကသိုလ်ဝန်ထမ်းစာပွဲအောင်စင်းကိုဇွန်လ17ရက်နေ့ကထုတ်ပြန်ခဲ့ရမှာချင်းပြည်နယ်ကအောင်ချက်14ရာခိုင်နှုန်းရှိခဲ့တဲ့အကြောင်းမြန်မာဘာသာစာတမ်းထုတ်တင်ပြထားပါတယ်ခင်ဗျာကွန်ထောင်းနေလေဖိငါလဲရုတ်တဇီရုကမီဖွန်ခါချံဘယ်ရီဇယ်တူဂျွန်လ်ဟေခနီယာအစွာကီချင်းရမ်တူဇတဲ့ခေလီအောင်နာအန်တက်နိုင်သေးစေကုံထောင်းနေလေလှိုင်းကလှိုင်းရုတ်စစ်စရကမချင်းရမစင်ဖန်ထားဖြီတူထုံကွာဇရီယတ်ဆမ်လီပရကောင်မီချင်းမီဆုံစင်ထုံခဇလီလှိုင်းလီလောင်းနီအန်တကောင်ကြီးဇတဲ့ခေလီလောင်းအစီကုံထောင်းနေလေလှိုင်းလီလှိုင်းကစစ်စရကမချင်းအဖြီတူထုံကွာဇရုတ်ဆမ်ထုံပရီယတ်အနုံကြီးချင်းမီဆုံစင်ထုံခဇစရီကိုလနီအန်တကောင်ကြီးဇတဲ့ခေစရီလောနရက်စီจุนนาตู้กุมฮีนี่กุมนาเกินจะเตกปฐุมอัตลากสิตู้กุมสุงาอองตู้ท่องขจลิเลลีสุงิสิน subject ปรุกออลดิงาตัวนุ่มลาวีดีปังอาปะขาดดีปลีปนีดีปฐุมไทเรียดดีปนีสมทุมปัสรีและดีปะขาดจะฮีเลปราโปตลันสิหากข้าเป็นไอสินในผีตู้ท่องถิ่นซาเลเลนียนองมีจะฮีสมกว่าปะขันเนียนองดีปังอางาตู้ปะขาดดีปฐุมปลีดีปนีปรุกและดีปขจูดลองตาไหกว่านี้อันงาไทยสิพลันเป้งาอภีตูท่องขสมกว่าปลีอามีจาเลไหเรียนนี้อันหนองสิจุมีสุงิสินดีปลีงามีปขัดดีปฐุมงามีปฐุมดีปนีงามีปฐุมและดีปขัดงามีไหกว่านสิชินรำสุงาได้ติมเป้งฮีจะเตะกุลหันนิทอนองตูตัมบีกันสิအပန်ဟိနာကာဖလမ်ပင်းစီအောင်တူဇတဲ့လေရီဒနုမစီချင်းရမ်ဆုငါသန်တလမ်ပင်းဟီဇတဲ့ပာလောင်းနီအနောင်းငီအောင်တူမယ်ဘီကန်စီကုံထောင်းနီလေလှိုင်းငါလေရုခ်တဇီရကုမာမြန်မာရမ်ပီဟွာပင်လောင်းတာတင်းရုကလွန်နီအန်ဖီတင်းဟီဇတဲ့လောင်းအောင်းငင်အောင်တူဇတဲ့ကလွန်ကွာလောင်းအစီလွတ်လပ်တဲ့အာရှတန် RFA ရဲ့ရုံးမြင့်တန်းကြားအစီအစဉ်လေးကြီးရှုနေရတာပါပရိသတ်များခင်ဗျာမြန်မာစံတော်ချိန်ည7:00နာရီကနေ 9:00 အထိနေ့စဉ်ထုတ်လွှင့်နေတဲ့အစီအစဉ်ကို Internet YouTube နဲ့ Facebook စာမျက်နှာတွေမှာလည်းတိုက်ရိုက်ကြည့်ရှုနားဆင်နိုင်ပြီဆိုတဲ့အကြောင်းအသိပေးရပါတယ်ဒီညတွေလွတ်လပ်တဲ့အာရှတန် RFA ရုံးမြင့်တန်းကြားအစီအစဉ်လေးလည်းဒီမှာတွင်ပြီးဆုံးပါပြီကြီးရှုကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံပြီးညီညွတ်ကြပါစေခင်ဗျာ